mình đó ông mình chân này chưa dùng vào đấy cái chân nó như là ní tay của tôi nó cái ní nào giá giá làm thì được thì mà cái là ní cái đi tiêu cũ đó chẳng qua lý đó bà đó nó bây giờ mấy cái mà để xe về cái bà đấy chân nó đi cũng tôi bây giờ nó thì tôi làm nó cho mình nhớ cái lúc này bây giờ chân nó đi mà phải này còn à thì cháu sẽ cháu của nó thì cháu sẽ cháu nếp đấy rồi bây giờ chân nó phải nó cháu sẽ cháu của nếp đấy rồi bây giờ cái số tiền nó cho nó còn mà mi lại đâu nó hạ sát còn thua đó nó hạ sát còn thua đó nếu bây giờ thua bị đó rồi nó nếu anh lưu đi tên này là đi vào đi anh ăn ít tay mà đã thua đó này thà rồi đã ti bị đó rồi nó ti bị đó rồi đam mê đó lại đi ní để thua bị cho nó cả đi cái này cũng phải thua nhiều mà bây giờ mà sao cho nó mà này thao gì để đam mê cho nó gì đâu để mà nó đủ rồi nó thì anh làm hậu rồi đó, thì ở cái chỗ này thì tao trả lời thiếu, mấy cái mà nó thay vì cái giá thế này mà nó giống cô ấy mấy cái khu thu này là chỗ gì này, giá thu rồi giá này hạ được khu mà nó, ở đâu, ở cái nào rồi đó, thì chấp nhận thì mà rồi thì nó đi chăm sóc cho được cái gà thu thế này, đi chăm sóc được cái gà nó, đi chăm sóc cho được cái gà thu thế này, ở đây chăm sóc cho cái bì mà đã đi nít đại cái bì mà mua được xem giá bì nó bí quá rồi thì chân này hoa ya tôi mình nhà sinh ra vì cho nó đi mà cho nên mà lý tưởng nhà rồi cái này thì thoát là luôn lý tưởng nhà thì lý tưởng nhà thì lý tưởng nhà thì thoát là luôn ông mà cháu sinh đi à rồi bây giờ nó tôi nó sẽ sinh ra cái gì nó à sao à luôn nó sẽ sinh ra cái gì nó sẽ sinh ra cái gì nó thứ hai ông mà cho nó đi vào bà lục thì được thì anh à nhân này này bảo được nhân này vào nó cái này nó qua cả vừa đặt cọc thôi bây giờ nó cái này à này cho nó qua mỗi cái thì mà xem ra là vừa nó đã mấy cái cục tiền xem này rồi cả cũng nói cái gì nó mà bây giờ qua một giờ cái này nó mất ra lại rồi nó nó sẽ chỉ thôi để cố đi rồi đặt cọc đấy bên này cố sẽ đi thôi để nó á chào cố chào cả á chào thôi để cho nó mà quantity của cái quantity thôi để sự sự cố đi à đi cố thôi đấy bọn nó cho đi mà không cháu sự đi à không nói sao cháu thôi đấy cho nó đi mà tôi nhá đi này cháu cháu rồi cái nhà bọn nó à là muốn cháu cháu này tôi nhà đi à bọn nó đã cả tôi cả nhà ra bây giờ là đi thôi là bộ đồ không mình chơi thôi bị đói rồi đã là nó có thôi lũ áo gà có thôi có thôi bộ đồ không mình chơi thôi bị hết à đâu cái lũ của quá mùi bi ở thế cái giá mình lên cái giá lâu dài nó ví dụ ở đó cũng cho nó bây giờ tao nhà đi ở cháu cháu về cũng nó ngã cháu sẽ đi vào nó cháu sẽ đi được về cháu sẽ đi được cháu sẽ đi à nó sẽ được qua cả cho nó cũng là đi vào cái cú ảo cái cú thua lùi nó cái cú ảo cái cú thua lùi cho nó đi cũng mình là tính là mình là mà thì chúng nó tiết cố rồi bây giờ thoát là luôn chứ tiết cố rồi bây thoát là luôn chứ tự vậy ao mà nó đi đi bài thế mà với sáu ngàn rồi cái này thoát bây giờ đấy tiết cố thoát là đấy sáu ngàn rồi cái này thoát bây giờ rồi nó ở đâu vậy tiết cố thoát là đấy sáu ngàn rồi cái này đâu có thoát bây giờ đấy ở đâu vậy thì mà này tiết cố thoát là đấy ngàn sáu trăm rồi cái này thoát bây giờ đấy thì mà này tí cố thôi là đấy, ngã ra sáu rồi này, ở trên mặt tí cố thôi là bây giờ, cho nó ngã ra sáu à rồi bây giờ, đâu có cả, mà khi mình thấy mùi ăn nó, còn nó ngã hồ phơi em hồ đôi xin, hiện thì cái đó đá rồi, dù dù vậy nó tí phơi mà, đào sâu thoát bên này, trên trên đó những cái gì ngã đi, khi mà ngã đi thoát ra, khi mà ngã đi thoát ra đấy, ở đó, đào sâu thì nó bảo nó thoát lại nó giảm ấy, ở lúc vậy còn nó ngã lý ra sâu bên này thì giảm nó, ở đó ồ sáu sáu ngàn này lý do cho nó qua vừa thì cái đó thay vì ông mới mẹ rồi đấy mới rồi giờ nó à là bố bị mama sáu sáu giờ nó à đó cho nó ai mà lý quá nó ai lý quá cũng chẳng được chơi gì mà nó ai lý quá cả vài ngày rồi cho nó nó mà lý cháu ai lý cháu ai sáu sáu ngàn ai lý gì ai cháu cháu ấy nó à là cái việc cái giá của nó nhân nhân thế cái giá nó giảm nó
အဲ့တော့ပြီးသွားလို့ရှိရင်ကျွန်တော်တို့ခုနကကျွန်တော်တို့ဒီဟောပြန်သွားလိုက်မယ်တစ်ချက်ဒီ6ရက်ကိုဒါကတော့မနေ့ကလည်းရှင်းပြီဆိုတော့ဒီမှာကျွန်တော်တို့ဒီမှာ delay ထွက်လို့ delay ဒီမှာ leash နှစ် break ထွက်လို့ leash နှစ် break ပြီး2 9 tip break ထွက်လို့ဒီမှာ5 6 tip break 3 9 5 break ထွက်လို့ဒီမှာ6 9 5 break အောက်မှာ3 9 5ပါထပ်ထွက်တယ်3 9 2ဟိုကနှစ်ပြည့်ထွက်လို့ဒီမှာလဲ3ညနဲ့ပေါ့နော်အဲ့တော့ဒီမှာ66အဲ့တော့ဒီမှာကျွန်တော်တို့နှစ်ပြည့်ကတော့ထွက်သွားပြီ66ဒါပေမဲ့ကျွန်တော်တို့ကဘာလို့ဒီ66ကိုပြန်ပြီးတော့ကစားလဲဆိုလို့ရှိရင်ခုနကကျွန်တော်ခုနကပြခဲ့တဲ့ဟိုဟိုပေါ့နော်ဒီ20 frame ပေါ့နော်ဒီ28 frame ဆိုမှဒီမှာလဲ66နဲ့40ကထည့်ကစားလို့ရတယ်ပြောလို့ရှိရင်နောက်ထပ်အခုဒီမှာထွက်လာတဲ့ခုံပေါ့နော်ဒီခုံ55ခုံပေါ့နော်ကျွန်တော်တို့ဒီမှာနောက်ဆုံးထွက်လာတာ50ခုံပေါ့နော်50ခုံအဲ့တော့တနင်္လာနေ့မှာ50ခုံဆိုရယ်ကဏ္ဍ5ခုံဖြစ်ဖြစ်ခုံ5ဖြစ်ဖြစ်ဆိုရယ်ကဏ္ဍပေါ့နော်ထွက်လာခဲ့လို့ရှိရင် तू ကဒါဒီမနေ့ပိုင်းထွက်တဲ့ဟာကြီးပေါ့နော်ဒီ5ခုံကြီးကြာမနေ့ပိုင်းနေ့ထွက်လာတာမနေ့ပိုင်းနေ့ထွက်လာဆိုထားလိုက်တော့ပြဿနာကျွန်တော်တို့ဒီညနေပိုင်းထွက်ထားတဲ့ကဏ္ဍတွေကိုကြည့်မယ်ဆို5ခုခု5ပေါ့နော်ဒီလိုညနေဘက်ထွက်ထားတဲ့ဒီလို85ကိုယူမယ်ဆိုလို့ရှင် तू ကသူ့ရဲ့အောက်မှာ तू က2ဖိတ်ပြန်ဆင်းပြရတယ်66နော်ပြီးွားလို့ရှင်ဒီမှာလည်းဒီတိုင်းပဲသူ့ရဲ့အောက်မှာဒီ5ခုရဲ့အောက်မှာ तू က2ဖိတ်ပြန်ဆင်းပြရတယ်84ဆိုပြီးတော့နော်ဒီတိုင်းပဲသူ့ရဲ့အောက်မှာလည်းဒီ58ရဲ့အောက်မှာဒီမှာ39ဆိုပြီးတော့ဆက်ပြရအောင်เนาะပြီးွားလို့ရှိရင်ဒီမှာပဲထိုးကြည့်ပါမယ်58အောက်မှာ66ဆိုပြီးဆက်ပြရေဒီမှာဆိုလဲ58အောက်မှာ20ဆိုပြီးတော့ဆက်ပြရေဒီမှာဆိုလို့ရှိရင်55အောက်မှာ84ဆိုပြီးဆက်ပြရအောင်เนาะအဲ့တော့ကျွန်တော်တို့ကဒီမှာ58ကထွက်လာပြီဆိုတော့ဒီအင်္ဂါနေ့မှာကျွန်တော်ကဒီနှစ်ပြိလာနိုင်တာပေါ့เนาะလာနိုင်ကြီးလည်းရှိရပါတော့ဘာလို့လဲဆိုတော့ तू ကဒီမှာထွက်ထားတာရယ်နည်းနည်းပါတော့ဒီတကယ်ပဲတောက်ကြမှာထွက်တာဒါကတော့အင်္ဂါဗုဒ္ဓဘုရားထွက်တာပေါ့နော်ဗုဒ္ဓဘုရားကျန်တာတွေဒီဒီမှာအင်္ဂါတနင်္လာမှာထွက်တယ်အင်္ဂါမှာကက်ရက်လိုက်ထွက်တယ်တနင်္လာထွက်အင်္ဂါတနင်္လာထွက်တယ်အင်္ဂါမှာထွက်တယ်တနင်္လာထွက်တယ်အင်္ဂါမှာထွက်တယ်ဆိုတော့ကျွန်တော်နောက်ဆုံးတစ်ချိန်ချိန်လုံးကြီးလေးရင်ကကက်ရက်ပေါ့နော်အင်္ဂါနေ့မှာနှစ်ပြိထွက်ထားတယ်ဆိုတော့ကျွန်တော်ဒီမှာလည်းနှစ်ပြိကစားလို့ရတယ်ပေါ့နော်အဲ့နှစ်ပြိကစားလို့ရတယ်ဆိုနှစ်ပြိချင်းမှမဘာလို့ကြိုက်တယ်လို့ဆိုရင်ကျွန်တော်ကခုနက66ဆိုတဲ့ဒီအထောက်ရှိရအဲ66တူပုံကိုကျွန်တော်ကကြိုက်တယ်ဒီ48ဆိုတဲ့ကဏ္ဍနဲ့အရင်ကောင်းတယ်တော်တော်များများကဏ္ဍကြီးကောင်းပါလေဟိုနှစ်ပြိဆိုတော့ပဲ့စရာ3ခု20လို့လဲကောင်းတယ်ထင်မှာပါတာပဲလေဘယ်လိုပဲဖြစ်ဖြစ်ဒါပေမဲ့ကျွန်တော်ကတော့66ခုပဲယူလိုက်တယ်ပေါ့နော်တကယ်လို့မကြည့်လို့ကဒီနှစ်ပြိဆရာမှာတခြားကဏ္ဍကြိုက်တာ3ခုကြိုက်တယ်ဆို3ခုထည့်လို့8လေးကြိုက်8လေးထည့်လို့ကျွန်တော်ရဲ့ဒီမွေးကပ်မှာလေမွေးကပ်ဆိုတာဒီဟို66ထွက်ပြီးတိုင်းအစားမဲ့၄ခွက်ထဲမှာလေဒီ84ကပါတော့ပါတယ်ပေါ့နော်84လေးကောင်းတယ်ထဲမှာပါတယ်အဲ့တော့ကျွန်တော်တို့ကဒီမှာဟိုဒီနှစ်ပြိအနေနဲ့ကိုကျွန်တော်ဒီ66တခွက်ကိုကျွန်တော်ယူလိုက်လို့ပေါ့နော်ဒီ66တခွက်ကိုယူမယ်ပြီးတော့ဟိုဒီထဲမှာထည့်မပေးလိုက်ရလို့ပေါ့နော်ဗီဒီယိုထဲမှာထည့်မြင်လိုက်ရလို့ကျွန်တော်တည်ရင်အဖွဲကိုပြလိုက်သေးတယ်ပေါ့နော်တကယ်လို့ထွက်သွားမှာဆိုတော့ तू ကဘလို့ရေလဲဆိုတော့ဒီတနင်္လာအင်္ဂါရီနေ့ပဲအင်္ဂါမှာယူထွက်နေကြပေါ့နော်ထွက်နေရပြီတော့ကျွန်တော်ကအဲ့ဒါကြောင့်လွတ်သွားမှာလို့ဆိုပြီးတော့ကျွန်တော်ကမှတချို့ဟာလေးတွေဂျန်ကစားလို့ရအောင်ဆိုပြီးတော့ထည့်ပြီးရတာပေါ့နော်ကျွန်တော်ဒီမှာဒီဗုဒ္ဓဘုရားနေ့304ဆိုရယ်ကဏ္ဍပေါ့နော်304ဆိုရယ်ကဏ္ဍထွက်ခဲ့ပြီဆိုလို့ရှိရင် तू ရှိ तू နဲ့ကက်ရပေါ့နော် तू မနက်ကဒီ47ဆိုရယ်5 break ရတယ်မှာသူက5 break ကိုစစ်ပြီးရတယ်နော်ဒါတော့ဒီမှာတောက်ကြမှာဆင်းပါရဲ့ average ဆိုပြီးတော့တောက်ကြမှာဆင်းတယ်ဒီဘက်မှာတော့မဆင်းတာဘူးနော်ဒါလိုဒီမှာလည်းအတိအကျမယ်ကျွန်တော်တို့304ဆိုတဲ့ကဏ္ဍ843ဆိုတဲ့ကဏ္ဍကဒီမှာ34ဆိုပြီးတော့ complete ထွက်ပြီးဒီလိုဒီမှာတနင်္လာမှာလည်း300ဆိုပြီးတော့ complete ဆင်းသွားရနော်ဒီမှာဟောပဲတော့တနင်္လာထွက်ပြီး306ဆိုတဲ့6 break ကဒီမှာ88ဆိုပြီးတော့6 break ဆင်းပြီးတော့တနင်္လာမှာ306ဆိုထွက်သွားတယ်ပေါ့နော် so ဒီမှာတော့ပဲ365ဆိုတော့တစ်ပြေကြပါပေါ့နော်ဒီမှာ
င်္ဂါနေ့မှာ65ဆိုပြီးတော့ပြက်ဆင်းလာတာပေါ့နော်ဒီပင်ကတော့ကျွန်တော်ပြက်သွားတယ်ဒီပင်ကတော့အလုံးမလို့ဘူးပေါ့နော်ဒီမှာ34ဆိုရယ်89ဆိုရယ်ကွန်ပရက်ဆာဒီမှာ34ဆိုပြီးတော့ကွန်ပရက်ဆာပြီးရယ်နော်ဒီမှာလည်းဒီတိုင်းပဲကျွန်တော်တို့87ဆိုရယ်ကိုဗစ်ကဒီမှာ18ဆိုပြီးတော့ကိုဗစ်ဆင်းပြီးရယ်ပေါ့ဒီမှာလည်း89ဆိုရယ်6ပရက်ဆာ57ဆိုပြီး6ပရက်ဆာပြီးရယ်33ဆိုရယ်3ပရက်ဆာ28ဆိုပြီးတော့3ပရက်ဆာပြီးရယ်ပေါ့နော်အဲ့တော့ဒီမှာကျွန်တော်တို့84ဆိုရယ်တိပိတ်အခုနစလေးဆိုရယ်တိပိတ်ကိုကျွန်တော်တို့ကဘယ်ကန်းကိုရွေးရမလဲဆိုပြီးတော့ဒီနေ့ကကြတော့ဒါဟိုဒါပြီးခဲ့တဲ့ဘက်ကပေါ့နော်ကျွန်တော်တို့ကဒီကောင်ကိုဒီကောင်ကတော့အလဲဟာတော့ထက်တွက်စရာမလိုဘူးတော့ထားလိုက်တော့ကောင်းနေတယ်နော်ဒီကျွန်တော်တို့ဒီပင်နဲ့ဒီပင်ကြီးဒီပင်နဲ့ဒီပင်ကြီးတို့ကတော်တော်များများကိုမှန်ခဲ့တယ်ပေါ့နော်မင်းကြီးကလည်းပြရတယ်နော်ဒီမှာ၄ကို3ပရိတ်ကို213ပရိတ်ဒီမှာ213ပရိတ်ပြောဆိုတော့၄ကို3ပရိတ်ဒီမှာကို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 ဆိုပြီးတော့အပူကအတူဆင်းတယ်ဒီမှာ၄ပြိတောက်ကြမနဲ့၄ပြိ၄ပြိတောက်ကြညက်နေ6ပြိ6ပြိဆိုပြီးတော့ဈေးဝါခဲ့တယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီမှာဆိုလို့ရှိရင်လည်းအဲ့တော့ဒီအဲ့လိုဖြစ်တဲ့ဖြစ်စဉ်ဒီမှာဒီမှာကျွန်တော်တို့ကဒီမှာခွန်ဆိုတာထောက်ထားတယ်ဒီမှာခွန်ဆိုပြီးထောက်ထားတယ်ဒီမှာခွန်ဆိုပြီးထောက်တယ်အဲ့လိုပဲဒီမှာလည်းသူကခွန်ထိတ်ဒီမှာခွန်ထိတ်လို့လာနိုင်ရေပေါ့နော်တကယ်လို့အဲ့လိုလာခဲ့မယ်ဆိုလို့ရှိရင်ပေါ့နော်လာခဲ့မယ်ဆိုလို့ရှိရင်သူဒီကခွန်တက်ဆိုတဲ့ကလန်းကကျွန်တော်ဒီလိုလာပြီးတော့ဒီမှာ87ဆိုပြီးတော့ဆင်းလာတာပေါ့နော်အဲ့တော့ကျွန်တော်တို့ကဒီမှာ84ဆိုတဲ့ကလန်းရှိတာကိုဒီမှာကျွန်တော်84ဆိုပြီးတော့ဆင်းလာခဲ့လို့ရှိရင်သူကတစ်ပိတ်ပေါ့နော်အဲ့လိုပုံစံတူလေးဆင်းလာခဲ့လို့ရှိရင်တစ်ပိတ်ပြီးတော့သူကဒီမှာဆိုရင်လည်း10ပိတ်ဆိုပြီးတော့အောက်မှာပြန်ဆင်းလာတယ်ခွန်ဒီမှာလည်း10ပိတ်ပေါ့နော်အဲ့တော့ကျွန်တော်တို့ကဒီမှာပုံစံလူဆင်းလာခဲ့လို့ရှိရင်ကျွန်တော်ကဒီမှာ84ပေါ့နော်တကယ်လို့များ84ဆင်းလာခဲ့ပြီဆိုရင်ကျွန်တော်ကညက်နေကိုဟိုညက်နေကိုကျွန်တော်တို့ကဒီခွန်လေးကိုပြန်ထိုးမယ်ပြီးတော့ဒီ34နဲ့ပတ်သက်တာဒီလေးတွေတော့ထပ်ပြီးတော့ထိုးရမယ်ပေါ့နော်အဲ့ဒါတော့ရှိတာပေါ့အဲ့တော့ကျွန်တော်တို့ကဒီမှာကကျွန်တော်84ဆိုတဲ့ကဏ္ဍတစ်ခုပေါ့နော်84အားဆိုတဲ့ကဏ္ဍကိုထွက်လာတဲ့အတွက်ကျွန်တော်တိပိနဲ့ကြိုက်တဲ့အတွက်ကျွန်တော်ကဒီခွန်လေးအတကွက်ကိုကျွန်တော်တို့ဒီနေ့တိုက်တော့ဒီအင်္ဂါနေ့တိုက်တော့ယူပါပါတော့ဒါကျွန်တော်တို့ကဟိုနေ့တိုက်ပါတော့ဟိုမနက်ဖြန်ဒီအင်္ဂါပါတော့အင်းမနက်ဖြန်တည်းရပြီးသွားလို့ရှင်ဒီကောင်ကသူက limit ကပြည့်သွားပြီပါတော့သူပေးထားတဲ့အချိန်မှာသူ limit ပြည့်ထားတဲ့အချိန်မှာသူကအင်းကအင်္ဂါ2ရက်ပဲပြည့်ရတာနော်အင်းကအင်္ဂါ2ရက်ပဲပြည့်ရဒီမှာဆိုလို့ရှင်လုံးဝအင်္ဂါမကျော်ဘူးပါတော့ဘုဒ္ဓဘုရားမတော်ဘူးဆိုတော့ကျွန်တော်ကဒီနေ့တရက်ကိုဒီတရက်ထဲမှာထည့်ပြီးတော့ဒီတရက်ကိုထည့်ကစားမယ်ဆိုတော့ဒီပင်မှာဆိုလို့ရှိရင်ကျွန်တော်တို့ဒီ64အလဲ64အလဲ64အလဲ64ပေါ့နော်အလဲ64ဖြစ်လာပြီဆိုလို့ရှိရင်သူကဒီအောက်မှာမရှိလေဆိုတော့ဒီအင်္ဂါနေ့ပေါ့နော်မနက်ကနေ54ကဒီမှာ5လေးဆိုပြီးတော့ကိုဗစ်ထွက်ပြီရပါတော့ဒီမှာပဲငကနေ53ဆိုတော့10ပြိတ်ကဒီမှာကိုကိုဆိုပြီးတော့10ပြိတ်ဆိုပြီးရပါတော့10ပြိတ်ဆိုပြီးရပြီးရလို့ရှိရင်ဒီ67ဆိုတော့ခွန်ပြိတ်ကဒီမှာ3ခွန်ဆိုပြီးတော့ခွန်ပြိတ်ထွက်ပြီရပါတော့အဲ့တော့ကျွန်တော်ဒီမှာ27ဆိုတော့3ပြိတ်ရှိရပါတော့အဲ့27ဆိုတော့3ပြိတ်ကတူထွက်သွားတာတွေရနော်ကျွန်တော်တို့ထွက်သွားတာတွေဒီအကုန်လုံးကတော့တနင်္လာဒီမှာပြထွက်သွားတာတော့เนาะအခုကျွန်တော်ဒီမှာတနင်္လာမှာထွက်မလာဘူးပေါ့เนาะအဲ့တော့ကျွန်တော်ကအင်္ဂါနေ့ကိုတစ်ချက်ကြည့်ရမှာကျွန်တော်ကစားမှာဒီ3ပြိဖြစ်နေတဲ့အတွက်ကြောင့်မလို့ပေါ့เนาะအဲ့တော့3ပြိဖြစ်နေတဲ့အတွက်ကျွန်တော်ဒီမှာအင်္ဂါနေ့မှာတစ်ချက်ကြည့်လိုက်မယ်ဆိုလို့ရှိရင်သူကပြီးနေကြကနေတော့58ဆိုတဲ့ကနေတစ်ခွက်ရှိတယ်ဗျာအင်္ဂါနေ့မှာဒီမှာအင်္ဂါနေ့မှာ58ဆိုတဲ့ကနေတစ်ခွက်ရှိတယ်ဒီမှာတော့ခွန်5ဆိုပြီးတော့ရှိရောเนาะဒီမှာတော့ခွန်5ကိုထွက်သွားပြီထားတော့ပြန်ကြကတကယ်လို့နှစ်ပြိပြန်ကြကစားနေတယ်ဆိုတော့ခွန်အားထည့်ကစားလို့ရတယ်နော်ဘာလို့နှစ်ပြိရှိနေတဲ့အတွက်ကြောင့်မလို့အဲ့တော့ဒီမှာကျွန်တော်တို့ကဒီ58ဆိုတဲ့ကဏ္ဍတစ်ခွက်ရှိတယ်ဒီမှာလည်း58ဆိုတဲ့ကဏ္ဍတစ်ခွက်ရှိရောဗျအဲ့တော့ဒီမှာကျွန်တော်တို့58ဆိုတဲ့ကဏ္ဍတစ်ခွက်က3ပြိနဲ့လည်းသွားကြိုက်ကြပေါ့နော်ပြန်ပြီးတော့ဒီ
နှစ်တည့်ဆိုတော့သုံးမိနေတဲ့သွားကြတဲ့အတွက်ကျွန်တော်ထည့်ကစားလို့ရတယ်ပေါ့နော်ဒီငါတော့ပို့ပြီးတော့မာမမာကြတာရှိအောင်နော်ဒီ58ကိုကျွန်တော်တော့မှတချို့ဟိုYouTube မှာနေနေလေရအောင်ကျွန်တော်တင်ပေးတာဘာလို့တချို့ကြတော့လေမနေ့ပိုင်းအလုပ်သွားပါသွားတယ်ဗီဒီယိုမကြည့်ဖြစ်တာတော့ဘာလို့မနေ့ညလေဒီတကွာကတော့ဘယ်လိုလဲထည့်ကစားနေတယ်ထင်လို့ပေါ့နော်တင်ပေးထားလိုက်တာပေါ့နော်အဲ့လိုကျွန်တော်ဒီမှာလေဒီဒါဟိုနည်းလည်းပြခဲ့တယ်ခဏပေါ့ဒီဒါမဲ့ဒီမှာကျွန်တော်ဒီလို58လေးပေါ့နော်ဒီလို58 Twitter မှာကျွန်တော်ဒီမှာ6,000 ਨੇ ပေါ့เนาะအဲ့တော့ဒီအောက်မှာသူက61ဆိုရဲကနာ19ဆိုရဲကနာ19ဆိုရဲကနာတနေ့ကမနက်မှာပဲထွက်တော့မနေ့ကမနက်ကလည်း19ဆိုရဲကနာလို့ကထွက်သွားပြီးရယ်ပေါ့เนาะထွက်သွားပြီးအဲ့တော့ကျွန်တော်မနက်ဘက်မှာဗာရှိတယ်ဆိုဒီမှာ85ဆိုပြီးရောညနေဘက်မှာရှိရော85ဆိုရဲကနာလို့ပဲပေါ့เนาะ85အာဒီမနက်ဘက်ညနေအတွက်ပေါ့เนาะတော့ကောင်းတယ်ဗျနော်မမဆာဆာရှိတယ်အဲ့တော့ကစားမယ်ဆိုလို့ရှိရင်ကစားလို့ရတယ်ဗျနော်တင်ကစားကဒီလို3ဖိမယ်ရှိတယ်ဗျာဒါကကျွန်တော်ကခုနကကြည်လာတဲ့ဟာတွေကပြောမယ်ဆိုရင်ဟိုညနေဘက်9ခုံခုံ9ရောမနေ့ပိုင်းခုံ9ခုံ9ခုံအဲ့ဒီလိုဗောနော်စုံပြီးတော့ရတာဗောနော်အဲ့မမသူကကျွန်တော်တို့ဒီအဲ့လို9ခုံဖြစ်လာပြီဆိုလို့ရှိရင်သူကတနင်္လာနေ့မနေ့ဗောနော်ဒီလိုတနင်္လာနေ့မနေ့ပိုင်းထွက်တဲ့ငါးခွင့်အရှိမှာထွက်တဲ့38ဆိုရယ်10ပြိကတော့ဒီမှာ10ပြိဆိုပြီးတော့တောက်လျှောက်ပြန်လာတယ်ဗျနော်အဲ့လိုပဲဒီမှာလည်းကုကုဆိုရယ်10ပြိက10ပြိဆိုပြီးတော့လာတယ်ဗျနော်အဲ့တော့ကျွန်တော်တို့ကဒီမှာကပုံမှန်ကဒီအောက်မှာက10ပြိပဲလာမလားဒါမို့ကျွန်တော်တို့ဒီ50ခွင့်ရှိရဒီ19ဆိုရယ်10ပြိကပဲအောက်ကိုဆင်းလာတော့ကျွန်တော်တို့ကဒီဟာတော့စောင့်နည်းနည်းတော့တစ်ချက်တော့စောင့်ကြအောင်နော်ဒါပေမဲ့သူကထွက်လို့ရှိရင်သူကတစ်ချိန်တည်းမထွက်ဘူးဒီမှာဆိုလို့ရှိရင်ကျွန်တော်ကသူကဒီမှာဆိုလို့ရှိရင်ကျွန်တော်ရှစ်ပြိတစ်ချိန်နှစ်ချိန်သုံးချိန်ထွက်သွားတယ်ပေါ့နော်သုံးချိန်ထွက်သွားတယ်ကျွန်တော်ဒီမှာဆိုလို့ရှိရင်ရှစ်ပြိကတစ်ချိန်နှစ်ချိန်သုံးချိန်လေးချိန်ဆိုပြီးတော့ထွက်သွားတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကတကယ်လို့များဒီအောက်မှာ7ပြိတစ်ချိန်ဆင်းလာနောက်တစ်ချိန်ကျွန်တော်7ပြိရိုက်လို့ရတယ်ပေါ့နော်နော်ဟိုအဲ့ဒါတော့တော့တစ်ချက်ဟုတ်ပါပြောပြတာပေါ့နော်ပြီးတော့ဒီမှာဆိုလို့ရှိရင်လည်းသူကဒီမှာ58ဆိုပြီးတော့ကျွန်တော်ထွက်ထားတယ်58လို့ထွက်ထားတယ်သူကသူ့ရဲ့အောက်မှာဒီမှာ66ဆိုရဲ2ပြိ20ဆိုရဲ2ပြိဒီအဲ့လိုမျိုးဒီ2ပြိကတောက်လျှောက်ကက်ရက်တွေလိုက်နေတော့ကျွန်တော်ကလည်းဒီမှာဒိုးပဲဖြစ်2ပြိပေါ့နော်66ဆိုရဲကနန်းတစ်ခုကိုထည့်ကစားမယ်ပေါ့နော်ထည့်ကစားမယ်အဲ့ဒါလေးတစ်ချက်ပြတာပေါ့နော်တကယ်လို့ပြီးသွားပြီဆိုလို့ရှိရင်တော့ကျွန်တော်တစ်ချက်ကတ်ထုတ်ပြီးတာမပါကြအောင်လို့ခဏလေးပြန်တစ်ချက်ကြည့်ပါဘာပြောလို့ရှိရင်ဒီအဲ့တော့ကျွန်တော်တော့မပြီးတော့ပါဘူးဒါဟိုတချို့ဟိုဒီလိုတိုက်ဆိုင်သုံးလို့ရအောင်နော်ပြတာဟိုရက်ကပြလို့ပြမတည်လိုက်ဘူးနော်ဒီလိုအလေတစ်တစ်တွေပေါ့နော်ဖြစ်ထားပြီဆိုလို့ရှိရင်ဒီလိုအလေတစ်တစ်တွေဖြစ်ထားရင်ဒီ1နှစ်ဆိုရယ်ကနန်းကဒီမှာ1နှစ်58က58 59 84 89ကမရှိစကူအားဆိုတော့ကနန်းတစ်ခွက်ရှိရနော်အဲ့ဒါတော့တကယ်လို့ကြိုက်တယ်ဆိုလို့ရှိရင်ထည့်ထိုးပေါ့နော်ရှစ်စကူအားအာတောက်ကြနေပေါ့နော်ဒီ၄ခွန်အကြာကြာလေးညက်နေထွက်တာပေါ့နော်သူ့အောက်မှာထွက်တဲ့ဒီတောက်ကြနေရဲ့ဒီ19ဆိုတဲ့ကနန်းကဒီမှာ61ဆိုပြီးထွက်ပြီးနေပေါ့နော်19ဆိုတဲ့နာ61ဆိုဒီမှာ56နဲ့39ဆိုတဲ့ကနန်းကကျွန်တော်ဒီမှာ56နဲ့39ဆိုပြီးထွက်ပြီးနေပေါ့နော်ခွန်တော့အင်္ဂါနေ့မှာတော့96ကပို့တော်ဦးနေ့မှာတော့နော်အဲ့တော့ကျွန်တော်တို့ဒီမှာဒီ54နဲ့23ဆိုရဲကနန်းပေါ့နော်နှစ်ခွက်ရှိရဲ54နဲ့23ဆိုရဲကနန်းနှစ်ခွက်ကကျွန်တော်တို့အင်္ဂါပို့တော်ဦးမှာထည့်ကစားတင်တယ်ပေါ့နော်ဒါတော့ဒီကနန်းညာအစင်မပြေဘူးဆိုလို့ရှင်မကစားနဲ့နော်ဒါတရားပြရတကယ်လို့ဟိုမကစားခြင်းဆိုလည်းမကစားလို့ရတယ်နော်ဒီကောင်ကိုအဓိကကမျက်နှာဘက်ကိုဒီ85ဆိုရဲကနန်းတင်လို့ပြီနော်မျက်နှာဘက်ကိုမေ့ချွေနော်အင်္ဂါနေ့မှာလေအားလုံးပဲအော်မီဂါအောင်ကြပါစေနော်